10 တန်ဖိုးအခွင့်အလမ်းဆိုတာ10 မိနစ်အတွင်းမှာဖြစ်တည်နိုင်တယ်လောကမှာအောင်မြင်သူနဲ့ကြာရှုံးသူရဲ့ကွာခြားချက်ဟာအခုချက်ချင်းဆိုတဲ့10 မိနစ်ကိုဘလို့အသုံးချတယ်လဲဆိုတာပေါ်မှာမူတည်ပါတယ်ဆုံးဖြတ်ချက်မှန်တစ်ခုချမှတ်ဖို့ဒါမှမဟုတ်အခွင့်အလမ်းကောင်းတစ်ခုကိုစုပ်ကိုင်ဖို့10 မိနစ်ဆိုတာလုံလောက်တဲ့အချိန်ပါနဲ့10 မိနစ်ရဲ့တန်ဖိုးကိုသိချင်ရင်ယထာလွတ်သွားတဲ့သူကိုမေးကြည့်ပါ10 မိနစ်ဟာဘလောက်အရေးကြီးကြောင်းသူပြောပြပါလိမ့်မယ်လူနာတယောက်ကိုကယ်တင်လိုက်ရတဲ့ဆရာဝန်ကိုမေးကြည့်ပါ10 မိနစ်ဟာအသက်တစ်ချောင်းနာတန်ဖိုးရှိကြောင်းသူသိပါလိမ့်မယ်ပြိုင်ပွဲမှာရှုံးနိမ့်သွားတဲ့အားကစားသမားကိုမေးကြည့်ပါစက္ကန့်ပိုင်းလေးကတောင်ရလက်ကိုပြောင်းလဲနိုင်ကြောင်းသူသက်သေပြပါလိမ့်မယ်3တင်လုံနိုင်တဲ့10 မိနစ်စာအပြောင်းလဲများ10 မိနစ်ဆိုတဲ့ချိန်လေးအတွင်းမှာတင်တာတွေလုံနိုင်ပါတယ်စိတ်ဓာတ်ကျနေသူတယောက်ကိုအားပေးစကားတစ်ခွန်းပြောနိုင်ပါတယ်မှားယွင်းကြတာတွေအတွက်တောင်းပန်စကားဆိုနိုင်ပါတယ်ချစ်ခင်ရသူတွေကိုချစ်တယ်လို့ပြောနိုင်ပါတယ်ကိုပြန်ဆန်းစစ်ပြီးစိတ်အေးချမ်းအောင်အသက်ပြင်းပြင်းရှူနိုင်ပါတယ်အချိန်ကိုတန်ဖိုးထားတဲ့သူအတွက်10 မိနစ်ဟာရွှေတဲ့တန်ဖိုးရှိပြီးအချိန်ကိုဖြုံးသည့်သူအတွက်တော့10 မိနစ်ဟာတဲတပွန်းလိုပဲအလားဟတာဖြစ်သွားတတ်ပါတယ်